ကြီးကျူနေတဲ့ဝါဘလို့ကျွန်မမိသားစုများအားလုံးလည်းမြင်ကြလာပါလို့ကျွန်တော်နှုတ်ခွန်းဆက်တာပါတယ်ခင်ဗျဟုတ်ပြီဆိုတော့ဒီနေ့ကျွန်တော်လာပြီးတော့မျှဝေမှာကြတော့ဆက်စမောကုမ္ပဏီရဲ့ရည်ရည်ခဲမှာမှုကိုသိသိလာပြီးတော့မျှဝေပြမှာဖြစ်ပါတယ်ခင်ဗျဟုတ်ပြီဆိုတော့ကုမ္ပဏီကြောင့်မပြောခင်ကျွန်တော်ရဲ့နာမည်လေးကျွန်တော်ဘယ်ကလဲဆိုတာကိုလာပြီးတော့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်နာမည်ကညာဆိုလို့ခေါ်ပါတယ်ခင်ဗျအခုလက်ရှိကြတော့ထိုင်းနိုင်ငံဘန်ကောက်မြို့မှာနေရှိပါတယ်ကျွန်တော်ရဲ့မွေးဇာတိကတော့တေဝဲတိုင်းသားတယောက်ဖြစ်ပါတယ်ခင်ဗျတရားတဲ့အခုလိုထူခြားကောင်းမွန်တဲ့ဆက်စမောစီဝါရေးနဲ့ခွန်လာပေးတဲ့သူကအခုလက်ရှိမှာဒိုင်မွန်ရာတုကိုရယူပိုင်ဆိုင်ထားတဲ့လီတာကြီးကိုရဲလင်းနေပဲဖြစ်ပါတယ်ခင်ဗျကျွန်တော်ကနေပြီးတော့လီတာကြီးကိုရဲနဲ့ကိုအရန်နဲ့မှာကျေးဇူးတင်ရှိပါလေကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်ပြီဆိုတော့ကျွန်တော်ကိုခုလိုမျိုးထပ်မှန်ပြီးတော့เนาะအားလေးစစ်စစ်နဲ့เนาะအားလုံးကိုလည်းရန်နဲ့မှာကျေးဇူးတင်ရှိပါလေကျွန်တော်ပြောကြားလိုက်ပါတယ်ခင်ဗျဟုတ်ပြီဆိုတော့အခုကြည့်ရှုနေတဲ့ကျွန်တော်တို့မြန်မာတိုင်းသူတဲ့သားအားလုံးလည်းထပ်မှန်ပြီးတော့ဖိတ်ခေါ်ပေးကြမယ်ခင်ဗျเนาะဒါဆိုတော့ဒီနေ့မှာကျွန်တော်လာပြီးတော့မြောက်ရပါကြတော့ကျွန်တော်တို့စစမောကုမ္ပဏီရဲ့ရရှိခဲမှာမှုကဘလောက်ထိကောင်းတယ်ဆိုတော့ကျွန်တော်သိသိလာပြီးတော့မျှဝေပြမှာဖြစ်တဲ့ကျွန်တော်ဘာကြောင့်စစမောကုမ္ပဏီကိုရောက်ပြီးတော့ကြိုးစားခဲ့တယ်လေဘာကြောင့်ကျွန်တော်စမ်းပြီးတော့ဝင်ရောက်ပြီးတော့ပူပေါက်ပြီးတော့လွတ်ခဲ့တယ်ဆိုတာမျိုးဆိုတော့ကျွန်တော်လွန်ခဲ့တဲ့နှစ်ပေါင်း26နှစ်တော့ဆိုရင်ကျွန်တော်ဒီလိုမျိုးစီးပွားရေးကိုကျွန်တော်မတွေ့ခဲ့လို့ဟုတ်တယ်နော်ဒါကြောင့်ဒီနေ့မှာကျွန်တော်ဒီစီးပွားရေးကိုဝင်ရောက်ပြီးတော့ကြိုးစားလုပ်ခဲ့တဲ့ချိန်မှာကျွန်တော်ဘောဟာခုချိန်မှာယာတုနဲ့ဝင်ကိုရယူပိုင်စေထားတဲ့သူတည်းဖြစ်ပါတယ်ခင်ဗျာမျိုးတို့ဒါကြောင့်အခုကြည့်ရှုနေတဲ့ဝါဘောလောချင်းမှာမိသားစုတွေလည်းကျွန်တော်လိုမျိုးပြောင်းလဲနေမယ်ဆိုရင်ထပ်မှာပြီးတော့ဖိတ်ခေါ်ပေးကြမယ်ခင်ဗျာဟုတ်ကဲ့ပါဆိုတော့ဒီနေ့မှာမိတ်ဆွေတို့တွေနဲ့ခေတ်သစ်စီးပွားရေးနဲ့အခက်ဟောင်းစီးပွားရေးကိုဘယ်လိုစီးပွားရေးကိုရွေးချယ်ပြီးတော့လုပ်ကြရမလဲခင်ဗျာဒီကြားတဲ့ခေတ်သစ်လူငယ်တွေအတွက်ကျွန်တော်တို့ရခေတ်သစ်စီးပွားရေးကိုပဲလုပ်ကြရမှာဖြစ်တဲ့ဟုတ်တယ်နော်ဆိုတော့ဒီခေတ်မှာပါလေရှိတယ်ခင်ဗျာမိတ်ဆွေတို့အခုလက်ရှိသုံးနေတဲ့ဖုန်းတွေမှာ Facebook လေးမရှိဘူးလား Facebook တွေရှိရဲဆိုတော့ဒီအဲ့ဒီ Facebook ကနေပြီးတော့ကျွန်တော်တို့ချစ်တဲ့မိသားစုတွေနဲ့เนาะကျွန်တော်တို့ချစ်တဲ့မိဘတွေနဲ့လွယ်ကူစွာနဲ့ခေါ်ပြလို့ရရှိတာဖြစ်တယ်ဟုတ်တယ်နော်ဟုတ်ပြီနောက်တစ်ခုကကြတော့အခုနောက် 4K ဆိုတာရှိတယ်မိတ်ဆွေတို့ 4K ကကျွန်တော်တို့သိချင်တဲ့အကြောင်းအရာမျိုးတွေကိုကျွန်တော်တို့ကြည့်ရှုလို့ရဘူးလားကြည့်ရှုလို့ရတာဖြစ်တယ်ဒါကြောင့်အခုလိုမှတို့အနေနဲ့အဲ့ဒီ 4K ကနေပြီးတော့ကိုသိချင်တဲ့အကြောင်းအရာမျိုးတွေကိုရှာဖွေလို့ကြည့်ရှုလို့ရရှိမှာဖြစ်ပါတယ်ခင်ဗျာမျိုးစတို့ဒါကြောင့်ဒီလိုမျိုးခေတ်သစ်မှာနှီးစဲတဲ့ပေါ်လာတဲ့เนาะစီးပွားရေးမျိုးတွေမှာကျွန်တော်တို့ရအရာကိုမှကံကောင်းတယ်လို့ကျွန်တော်ဆိုလိုချင်ပါတယ်ခင်ဗျာမျိုးစတို့ဟုတ်ပြီဆိုတော့ကျွန်တော်ဒီလိုမျိုးစီးပွားရေးကိုကျွန်တော်တို့ပညာစိုးကတိုင်အောင်မသင်ခဲ့ရတော့ဘာကြောင့်ကျွန်တော်တို့ကဘယ်လိုမျိုးလုပ်ကြရမလဲသိကြတဲ့เนาะကပ္ပကျွယ်ဝချမ်းသာတဲ့တစ်သေးနှုံကကျွန်တော်တို့ကိုလာပြီးတော့ပြောပြပေးတာဖြစ်ပါတယ်ခင်ဗျာဘာတွေပြောပြလို့ဆိုရင်ကျွန်တော်တို့ကဘဝဆိုတာနှစ်မျိုးရှိရလို့ပြောပါရခင်ဗျာဟိဘဝဆိုတာဘယ်လိုမျိုးနေလဲမိတ်ဆွေတို့နဲ့တေးသေးချာချာကြည့်ရှုလေးလာပေးကြမယ်ခင်ဗျာသိကြတဲ့ဘဝဆိုတာကကြောနှစ်မျိုးဆိုတာနံပါတ်1ဘဝနဲ့နံပါတ်2ဘဝလို့ရှိပါတယ်ခင်ဗျာတောက်စင်ဒီလိုမျိုးဘဝကိုပဲသူကပြောရဆိုရင်ကပ္ပကျွယ်ဝချမ်းသာတဲ့ဒေါ်နယ်ထွန်းနဲ့ရောဘာကီယိုဆာကီကပြောပါတယ်ခင်ဗျာဘယ်လိုမျိုးပြောရဆိုရင်နံပါတ်1ဘဝကကြတော့ကျွန်တော်တို့ရငယ်ငယ်လေးတဲ့နေပြီးတော့ကျွန်တော်တို့ပညာသင်တဲ့နှစ်20တိပညာသင်ပြီးလို့ကျွန်တော်တို့ရနိုင်ငံဝန်ထမ်းလုတ်ကဲမျိုးစုကိုအနှစ်40ကျွန်တော်တို့လုတ်ကဲခဲ့ပါတယ်ခင်ဗျာနောက်ထပ်ကျွန်တော်တို့ရ9နှစ်ပြည်စဉ်စားခွင့်ရတာဖြစ်တဲ့ဆိုတော့ဒီကကြတော့နံပါတ်1ဘဝလို့ခေါ်ပါတယ်ခင်ဗျာမျိုးစုတို့ဟုတ်ပြီနောက်ထပ်နံပါတ်2ဘဝကြတော့ဘယ်လိုမျိုးလဲနံပါတ်2ဘဝကြကျွန်တော်တို့စားလို့မျိုးပဲကျွန်တော်တို့ရ20တိကျွန်တော်တို့ပညာတွေသင်ကြတယ်ဟုတ်တယ်နော်ပြီးတော့ကျွန်တော်တို့အခုလိုမျိုးကြိုးစားနဲ့အခုခေတ်မှာပေါ်လာတဲ့နော်နဝမဂစီဝတ်တစ်ခုနဲ့9နှစ်လောက်ကြိုးစားပြီးတော့ကျွန်တော်တို့ရနှစ်40ပင်စဉ်စားခွင့်ရမယ်ဆိုရင်မိတ်ဆွေတို့တွေနဲ့ဘယ်ဘဝကိုရွေးချယ်ပြီးတော့လုပ်ကြကြမလဲခင်ဗျာသိကြတဲ့လူတွေကတော့နံပါတ်2ဘဝကိုရွေးချယ်ခြင်းမှာဖြစ်တယ်ဟုတ်တယ်နော်ဟုတ်ပြီဆိုတော့နာမနဲ့ဘဝကိုရွေးချယ်ပြီးတော့ကျွန်တော်တို့ကဘယ်လိုလုပ်ကြလို့လုပ်ကြရမလဲဟုတ်တယ်မလားမိတ်ဆွေတို့ကပြောနေမှာဟေးကျွန်တော်တို့ကျမတို့ပညာဆုံးတဲ့မသင်ခဲ့ရတဲ့ဘယ်လိုမျိုးလုပ်ငန်းတွေရှိပါသလဲသိကြတဲ့ဒီနေ့မိတ်ဆွေတို့ကိုကျွန်တော်လာပြီးတော့အသေးစိတ်ညှောက်လို့ပြမှာဖြစ်တယ်ဆိုတော့ဒီနေ့မှာမိတ်ဆွေတို့ကိုနော်အခုလိုမျိုးဘယ်ဘောအကျွယ်ဝချမ်းသာတဲ့ရောဘာကီယိုဆာကီနော်ချမ်းသာဖေဆင်းဖေစာအုပ်ဓမ္မရေးသားထားတဲ့နော်လုပ်ငန်းမျိုးစုံတည်းမှာဝင်တွေက2မျိုးပဲရှိတယ်လို့ပြောခဲ့ပါတယ်ခင်ဗျာဆိုတော့လုပ်ငန်းမျိုးစုံတည်းမှာဝင်တွေက2မျိုးနော်ဘယ်လိုမျိုးဝင်တွေလဲမိတ်ဆွေတို့သိချင်မှာဖြစ်တဲ့ဟုတ်တယ်နော်ဒါဆိုတော့အဲ့တင်အခန်းဝင်တွေနဲ့ဖက်စင်အခန်းဝင်တွေလို့ခေါ်ပါတယ်ခင်ဗျာဟုတ်ပြီဆိုတော့မိတ်ဆွေတို့ပို့လေးကြည့်မယ်နော်မိတ်ဆွေတို့အနေနဲ့အဲ့တင်အခန်းကဘယ်လိုမျိုးဝင်တွေလဲနော်ဖက်စင်အခန်းဘယ်လိုမျိုးဝင်တွေလဲမိတ်ဆွေတို့လည်းသိချင်မှာဖြစ်တယ်ဆိုတော့ဒီနေရာမှာကိုတို့မောင်နဲ့သိရမှာကြတော့အဲ့တင်အခန်းဝင်တွေကြတော့ကိုလုံးမှာကိုရတဲ့ဝင်ငွေလို့ခေါ်ပါလေခင်ဗျ
ဖက်စင်အကောင့်ဝင်ငွေကကြတော့ကိုမလွတ်ပဲနဲ့ရရှိနေတဲ့ဝင်ငွေလို့ခေါ်ပါတယ်ခင်ဗျာမိတ်ဆွေတို့ဆိုတော့ဒီနေ့မှာမိတ်ဆွေတို့ကိုကျွန်တော်လာပြီးတော့မျှဝေပါကြတော့နံပါတ်1အနေနဲ့အထင်အခန်းလုပ်ငန်းမျိုးဝင်ငွေဘယ်လိုဝင်ငွေရှိတယ်ဆိုတော့သိစေကျွန်တော်တို့လည်းမျှဝေမှာဖြစ်ပါတယ်ခင်ဗျာနံပါတ်1အနေနဲ့နော်ဤသမားဆိုတဲ့အဓိပ္ပာယ်ကကြတော့ကျွန်တော်တို့တွေကတမန်ဝန်ထမ်းတွေဖြစ်တယ်မိတ်ဆွေတို့တင်နေ့လို့မှတင်နေ့ရတာဖြစ်တယ်ဟုတ်ပြီဆိုတော့တကြုံလို့ရတမန်ဝန်ထမ်းဆိုတော့ကျွန်တော်တို့မနေ့စောစောရှင်းနေထုတ်လို့သွားမယ်ညနေ9နာရီပြမယ်ဆိုတော့တင်နေ့ကျွန်တော်တို့လုံနာရတဲ့နဲ့မွေးငွေကရတန်းသွားတာဖြစ်တယ်ဟုတ်တယ်နော်ဟုတ်ပြီဒါကြတော့ကိုလို့မှကိုရတယ်နော်ဒါဝင်ငွေလို့ခေါ်တယ်ဟုတ်ပြီနောက်တစ်ခုကကြတော့ဗာလဲနော်ဤသမားကကြတော့တပိုင်တက်နိုင်ဟုတ်တယ်မလားတပိုင်တက်နိုင်ဆိုတဲ့အဓိပ္ပာယ်ကကြတော့ကျွန်တော်တို့ကကိုလူမျိုးနော်ကိုတတ်နိုင်တယ်လို့ကိုရဲ့အေခန်းရှိမှာနော်ကိုရဲ့ဆိုင်လေးဖွင့်မယ်ထမင်းဆိုင်လေးဖွင့်မယ်ဆိုတော့ကိုအနေနဲ့ဒီလိုမျိုးထမင်းဆိုင်လေးနော်စပင်ညှဆိုင်လေးဖွင့်နေချိန်မှာကိုဖွင့်နေချိန်မှာပိတ်ဆံရမယ်ဒါပေမဲ့တကယ်လို့အဲ့ဒီဆရာပိတ်ခဲ့မယ်တကယ်လို့ကိုအနေနဲ့ကြောင်မျိုးကိုကိစ္စရှိတော့ကိုတွားခဲ့မယ်ဆိုရင်ရောပိတ်ဆံရမှာမလားပိတ်ဆံမရဘူးဟုတ်တယ်မလားဒါဆိုရင်ကိုအနေနဲ့ကိုတို့မတို့နဲ့ကိုတို့မှရတာဝင်ငွေလို့ခေါ်တယ်ဒါတော့ဟုတ်တယ်မလားအဲ့ထင်အခန်းဝင်ငွေလို့ခေါ်ပါတယ်ခင်ဗျဟုတ်ပြီဆိုတော့နောက်တစ်ခုကကြတော့ဖက်စင်အခန်းဝင်ငွေဟုတ်တော့ဖက်စင်အခန်းဝင်ငွေကြတော့ဘယ်လိုမျိုးလုပ်ငန်းတွေလဲမိတ်ဆွေတို့သိချင်မှာဖြစ်တယ်ဟုတ်တယ်နော်ဆိုတော့ဖက်စင်အခန်းဝင်ကကြတော့ဗာလဲဘီသမားနော်ဘီသမားရဆိုတော့သူတို့ရဗာလဲသူတို့ရတကယ်တွေးခေါ်ကောင်းတဲ့သူတွေဖြစ်တယ်။ဘာကြောင့်လဲသူတို့မှာတွေးခေါ် idea ကောင်းတယ်သူတို့မှာခုလိုမျိုးနော်သူတို့မှာဝင်ငွေမြောက်များဆိုတဲ့ခုလိုမျိုးတီထွင်ဖန်တီးနေတဲ့စွမ်းအားတွေသူတို့မှာရှိတယ်မိတ်ဆွေတို့ဟုတ်တော့ဒါဆိုအခုချိန်မှာဆိုရင်ကျွန်တော်ထိုင်းနိုင်ငံမှာဆိုရင်ခုလိုမျိုးလိုတာလေ BC တွေမရှိဘူးလားမိတ်ဆွေတို့ရှိတယ်ဒါဆိုရင်သူတို့တွေကခုလိုမျိုးရင်းနှီးမြှုပ်နှံထားတာအဲဒီနေရာမှာဖြစ်တယ်တကယ်လို့သူတို့တွေနဲ့နော်ဝင်ငွေကလူတွေလောက်ဝယ်ကြတယ်ဝင်ငွေကအမြဲတမ်းရရှိနေတာဖြစ်တယ်ဒါကတော့ B သမားဖြစ်တယ်မိတ်ဆွေတို့ဟုတ်ပြီနောက်တစ်ခုကကြတော့ဗာလဲအိုင်သမားကကြတော့သူတို့ကငွေကိုခိုက်စားတာဖြစ်တယ်ငွေကိုဘယ်လိုမျိုးခိုက်စားရဆိုဥပမာပေါ့ကျွန်တော်ဘာမှတိုးထားတဲ့သူတွေဖြစ်တယ်ဟုတ်တယ်နော်ဘာမှတိုးထားတဲ့တထေးတွေခုလိုမျိုး internet patient တွေစားသည်ဖြစ်ဆိုတော့ငွေကိုခိုက်စားတဲ့သူတွေဖြစ်တယ်ဆိုတော့ဒီနေရာမှာကိုတို့မတို့ ਨੇ ဒီလိုမျိုးဝင်ငွေဟာသူတို့မလုပ်ပဲနဲ့ရရှိနေတဲ့ဝင်ငွေလို့ခေါ်ပါတယ်ခင်ဗျဆိုတော့ဒီဝင်ငွေကဘယ်လိုလဲဖက်စင်အခန်းဝင်ငွေကိုနားရင်လဲဝင်ကမြေတန်းစီစင်းနေတာဖြစ်ပါတယ်မြေတန်းရရှိနေတာဖြစ်တယ်ဆိုတော့အခုကြည့်ရှုတယ်ဘာလို့ကြောင့်မိသားစုအလိုကကြတော့ဟိဒီလိုမျိုးဝင်ငွေကျွန်တော်တို့ကျမတို့ကဘယ်လိုမျိုးလုပ်နေကြလုပ်ကြနေမှာမလဲဟုတ်တယ်မလားဆိုတော့ဒီနေ့ကျွန်တော်နေတဲ့မိတ်ဆွေတို့ကိုတကယ်ကောင်းတဲ့ခွင့်လန်းတစ်ခုနဲ့လာပြီးတော့မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့ဟေးဒါဆိုရင်ဘယ်လိုမျိုးခွင့်လန်းရလဲမိတ်ဆွေတို့ ਨੇ တေချာကြည့်ရှုလေ့လာပေးမယ်ခင်ဗျာဟုတ်ကဲ့ပါခါမှပြီးတော့ဖိတ်ခေါ်ပေးကြမှာအိုးဟိုးနော်ဆိုတော့ဒီနေရာမှာကျွန်တော်တို့သိထားမှာကြတော့ဒီနေ့မိတ်ဆွေတို့အနေနဲ့နော်ပစ္စည်းအမျိုးမျိုးတွေကိုဘယ်နေရာမှာဝယ်သုံးကြလဲခင်ဗျာသိကြတဲ့နိစယာ7-Eleven BC လို့တာတော့မှာဝယ်သုံးကြတာဖြစ်တဲ့ဆိုတော့ဒီနေရာမှာကိုတို့မတို့ ਨੇ ဝင်ငွေပြန်ရဖို့ပါခင်ဗျာမရရှိဘူးเนาะဆိုတော့ကျွန်တော်အနေနဲ့ဒီနေ့မှာဝင်ငွေရရှိနေတဲ့เนาะယနေ့ခေတ်မှာပေါ်ပေါက်လာတဲ့နောက်ဝါမာကတင်စီဝါဒီခုနဲ့လာပြီးတော့မျှဝေပေးမှာဖြစ်တဲ့ဟေးဒီနောက်ဝါမာကတင်ဆိုခေါ်ရမိစလို့လေဟေးလူတွေခေါ်ရပါသလားဟုတ်ပါဘူးခင်ဗျာဒီနေ့နောက်ဝါမာကတင်စစ်မှန်ကိုမိတ်ဆွေတို့ကိုကျွန်တော်လာပြီးတော့မျှဝေတင်ဆက်ပေးမှာဖြစ်တယ်ခင်ဗျာဟုတ်တယ်เนาะဆိုတော့ဒီနေ့မိတ်ဆွေတို့ ਨੇ ပစ္စည်းမျိုးတွေကိုပဲမှာတော့ရဲ့ 7-Eleven BC လို့ရမှာဝယ်သုံးကြတယ်ဒါပေမဲ့ပစ္စည်းမရဘူးဒါပေမဲ့ဒီနေ့မိတ်ဆွေတို့တွေနဲ့နေရာလေးပြောင်းပြီးတော့ဆက်စမောလို့ခေါ်တဲ့ကိုပတီမှာလာပြီးတော့ဝယ်ယူစားသုံးခဲ့မယ်ဆိုရင်50မှ60တိရရှိနေတာဖြစ်တယ်ဟုတ်ပြီဆိုတော့ဒီနေ့မိတ်ဆွေတို့ဥပမာပေါ့နော်မိတ်ဆွေတို့တွေနဲ့7-Elevenမှာနော်တွားတယ်ဆိုတူဘူးဝယ်တယ်ဟုတ်တယ်နော်တွားတယ်ဆိုတူဘူးဝယ်တယ်100ဖပေးရတယ်ဆိုပါစို့ဒါပေမဲ့ဒီတွားတဲ့စိတ်ဟာဘယ်ကထုတ်လို့လဲဆိုတော့မိတ်ဆွေတို့သိပါသလားခင်ဗျာမသိဘူးဆိုတော့ထုတ်လို့တဲ့ကုမ္ပဏီဆိုတာရှိတယ်ဒါပေမဲ့မိတ်ဆွေတို့ပြောပြီးတော့ဝယ်လို့ရမလားဝယ်လို့မရဘူးဆိုတော့ဒီနေရာမှာကျွန်တော်သိရမှာကြောင့်ထုတ်လုပ်တဲ့ကုမ္ပဏီကရင်းဘယ်လောက်ရှိတယ်ဆိုတာမိတ်ဆွေတို့သိပါသလားမသိဘူးဆိုတော့ထုတ်လုပ်တဲ့ကုမ္ပဏီကဘာလဲရင်း40မှ50ပဲရှိတယ်ဆိုတော့မိတ်ဆွေတို့လက်ထက်ကိုရောက်သွားတဲ့ဆရာ100အကြံနဲ့50ကဘယ်ကိုပျောက်သွားတယ်လဲဆိုတာကိုမိတ်ဆွေတို့သိပါသလားခင်ဗျာမသိဘူးဟုတ်တယ်နော်ဒါဆိုကျွန်တော်နေနဲ့မိတ်ဆွေတို့ကိုဒီနေ့ပါအသေးစိတ်ညဝေပြပါဖြစ်ပါတယ်ခင်ဗျဆိုတော့ဒီ50ကဘယ်ကိုပျောက်သွားလဲဆိုရင်ထိုးတဲ့ကုမ္ပဏီကရင်း40မှ50ဆိုတော့သူတို့နေနဲ့ကုမ္ပဏီကထုတ်လို့ပြီးတော့ခုလိုမျိုးပစ္စည်းတွေကိုလူတွေဝယ်သုံးဆွဲအောင်သူတို့မှာကြော်ညာခမပေးရဘူးလား
ကြော်ညာကပေးရတာဖြစ်တယ်ဘယ်လောက်ပေးရလဲ20%ဆိုပြီးတော့ပေးလိုက်တာဖြစ်တယ်ဟုတ်ပြီဒီနေ့ခေတ်မှာကျွန်တော်တို့ရုပ်ရှင်မင်းသားလေးမင်းသမီးလေးချားပါနေတာဘာကြောင့်လဲခုလိုမျိုးကြော်ညာငားရတာ20%နေနဲ့ပေးလိုက်တာဖြစ်တယ်မိတ်ဆွေတို့အိုဟိုနော်ဒါဆိုတော့အဲဒီလိုမျိုးကြော်ညာရုပ်နဲ့ပြည်လားမပြီးဘူးဆိုတော့အဲဒီလိုမျိုးကြော်ညာရုပ်နဲ့ခုလိုမျိုးနော်7 BC တို့မှာပို့ခါဆိုပြီးတော့လက်ကခါဆိုပြီးတော့ပေးလိုက်ရတာဖြစ်ပါတယ်ခင်ဗျာဟိလက်ကခါဆိုတော့ဘယ်လောက်ပေးရရတဲ့10%ဆိုတော့ပေးလိုက်ရတာဖြစ်တယ်ဆိုတော့အဲဒီလိုမျိုး10ပေးလိုက်တော့တခုလိုမျိုး7 BC တို့ပို့လိုက်ပြီးအဲဒီလိုမျိုး BC 7 တို့ပို့လိုက်တဲ့အချိန်မှာ BC 7လို့တားတော့လဲသူတို့အနေနဲ့နော်အပေါ်မယူဘူးလားပို့ယူတာဖြစ်တယ်ဘာကြောင့်လဲခုလိုမျိုးစိုက်ခါတော့မိခါရေခါစသည်ဖြစ်တယ်လို့တမခါတွေစသည်ဖြစ်တယ်နော်သူတို့ဟာယူတယ်ဘယ်တော့ယူတယ်20%နေနဲ့ယူတာဖြစ်တယ်ဒါဆိုတော့မစ်ဆွေတို့လက်ထက်ကိုရောက်ရှိသွားတဲ့တော်တဲ့သူက100ပါဒါကိုနောက်ဝါမာဂနီလို့ခေါ်ပါတယ်ခင်ဗျာမစ်ဆွေတို့ဒါကြောင့်ဒီနေ့မစ်ဆွေတို့နဲ့အရန်နမှာခွန်လာကောင်းတဲ့နော်ကျွန်တော်တို့နောက်ဝါမာဂင်တခုတည်းလာပြီးတော့မျှဝေပေးခြင်းပါတယ်ခင်ဗျာဒီနောက်ဝါမာဂင်ကဆက်စမောကုမ္ပဏီဖြစ်ပါတယ်ခင်ဗျာမစ်ဆွေတို့ဟုတ်ပြီဆိုတော့ဆက်စမောကုမ္ပဏီကဘာကြောင့်50မှာ60တိပေးထားလဲဆိုတာမစ်ဆွေတို့ရေမစ်ဆွေတို့ကိုခုလိုမျိုးကုမ္ပဏီကနေပြီးတော့100%ပြီးနော်မစ်ဆွေတို့ကိုခုလိုမျိုးကိုဒိတ်ကြီးတွေခုလိုမျိုးခွန်ခပေးစရာမလိုအောင်မစ်ဆွေတို့ကိုနော်ယင်းနီမြုံနာတက်ကြမှာမပါအောင်မစ်ဆွေတို့ကိုကုမ္ပဏီကပိုင်ရှင်နေပြီးတော့မစ်ဆွေတို့ကိုအာမခံချက်တွေနဲ့ထုတ်ခံပေးတာဖြစ်တယ်ဆိုတော့ဒီနေရာမှာကိုတို့မတို့နဲ့ကျွန်တော်တို့ကျမတို့ဒီလိုမျိုးကုမ္ပဏီကိုဘယ်လိုမျိုးဝင်ယူပြီးတော့ကြည့်ရှုမှလဲဘယ်လိုမျိုးဝင်ရောက်ပြီးတော့ကျွန်တော်မတို့နဲ့လေ့လာမယ်ဆိုတော့မိတ်ဆွေတို့နဲ့နေရာလေးပြောင်းတော့ဝယ်သွင်းလိုက်နဲ့မိတ်ဆွေတို့အတွက်ကြိုးတူစီပွားရေးခွင့်ရရှိမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့ဟုတ်ပြီဆိုတော့အဲဒီလိုမျိုးကြိုးတူစီပွားရေးဖြစ်တာနဲ့မိတ်ဆွေတို့နဲ့ခုလိုမျိုးနေရာလေးပြောင်းပြီးတော့လာပြီးတော့ဝယ်သွင်းလိုက်တာနဲ့မိတ်ဆွေတို့ပို့လေးကြည့်မယ်ခင်ဗျာဘယ်လိုပြောင်းရလဲအရင်ကစာသုံးသူဟုတ်မလားအခုကြတော့ကုမ္ပဏီရဲ့နေရာလေးပြောင်းပြီးတော့ကျွန်တော်တို့လည်းဝယ်သုံးရတဲ့ဘဝဟာပြောင်းလဲသွားတာဖြစ်တယ်ဆိုတော့မိတ်ဆွေတို့နဲ့အဲဒီလိုမျိုး100%သုံးပြခဲ့မယ်ဆိုရင်ဆက်စမကုန်းတာဘာပြည့်စုံတွေရှိတဲ့အိုဟိုမိတ်ဆွေတို့နေ့တိုင်းသုံးဆွဲနေတဲ့ပြည့်စည်မျိုးတွေဆက်စမကုမ္ပဏီကြီးမှာစုံလင်စွာရှိပါတယ်ခင်ဗျာမိတ်ဆွေတို့ဟုတ်ပြီဆိုတော့ကျွန်တော်တို့လည်းဘာတွေကိုသုံးနေကြရဆိုတော့ကျွန်တော်တို့မိတ်တို့နဲ့မနဲ့စောစောအေးရထားနဲ့ဘာလို့လဲတွားတိုက်တယ်ရေချိုးတယ်ဟုတ်တယ်မလားစားတယ်ဖြစ်စေမိတ်ဆွေတို့ဘယ်နေရာဝယ်သုံးကြတယ်ဟုတ်တယ်မလားတခြားနေရာပွဲတိုးတယ်ဆိုတော့ဒီနေရာမှာကိုတို့မတို့နဲ့ဒီလိုမျိုးနေရာလေးပြောင်းပြီးတော့စံစမောကုမ္ပဏီလာပြီးတော့ဝယ်သုံးခဲ့မယ်ဆိုရင်မကောင်းဘူးလားအရာကူမှာကောင်းတာဖြစ်တယ်ဆိုတော့ဒီနေ့မစ်ဆွေတို့အနေနဲ့ခုလိုမျိုးနောက်ဝါမာကနီရဲ့အချက်လက်တွေကိုသိရှိခဲ့ပြီဆိုရင်ဟေးနောက်ဝါမာကနီအကြောင်းအရာလေးကိုနားလည်ခဲ့ပြီဆိုရင်ဒီကုမ္ပဏီကတီထောင်တဲ့သူကဘယ်သူလဲသိချင်မှာဖြစ်တယ်ဟုတ်တယ်နော်ဟုတ်ပြီဆိုတော့ဒီလိုမျိုးကုမ္ပဏီကြီးကိုတီထောင်တဲ့ပိုင်ရှင်ကတော့2ဦးရှိပါတယ်ခင်ဗျအိုဟိုဆိုတော့ပိုင်ရှင်တို့ကဘယ်သူလဲအိုဟိုရန်မှာလေးစားရတဲ့ပိုင်ရှင်2ဦးဖြစ်ပါတယ်ဆိုတော့နံပါတ်1ပိုင်ရှင်ကတော့ဒေါက်တာစက်ထူဝီကလန်ချဝနာလို့ခေါ်ပါတယ်ခင်ဗျာမိတ်ဆွေတို့အိုဟိုဒါဆိုရင်ဒီတဲ့အောင်ဆိုရင်နောက်ဝါမာကနီတွေ့ကြ16နှစ်ရှိပြီးတော့သူကိုတဲမှာနောက်ဝါမာကနီတွေ့ကြ16နှစ်ရှိပြီးတော့ခုလိုမျိုးကျွမ်းကျင်စွာနဲ့ခုလိုမျိုးဆက်စမောလို့ခေါ်တဲ့နိုင်ငံတကာနဲ့ရှင်တဲ့ကုမ္ပဏီကိုစတင်တီထောင်ခဲ့တာဖြစ်ပါတယ်မိတ်ဆွေတို့တော့ဒါဆိုတော့မိတ်ဆွေတို့ခုလိုမျိုးနောက်ဝါမာကနီတွေ့ကြရှိတယ်ခုလိုသူကိုတိုင်မှနောက်ဝါမာကနီတွေ့ကြမြောက်မြောက်ရှိတော့ဆက်စမောကုမ္ပဏီခုချိန်မှာသူကိုတိုင်တင်လာတာရှင်းနေဆိုတော့နောက်ဝါမာကနီတွေ့ကြ20ကျော်နေပြီဆိုတော့ဒီနေရာမှာခုလိုမျိုးကျွန်တော်တို့တွေနဲ့ခုလိုမျိုးတော်တဲ့တထေးတွေနဲ့လက်တွဲပြီးတော့လုတ်ပယ်ခဲ့မယ်ဆိုရင်မစ်ဆွေတို့နဲ့ဘယ်လိုလဲအရန်မှာမကောင်းဘူးလားအိုဟိုရန်မှာမကောင်းတဲ့ဒီချက်တွေကအရန်မှာကျွန်တော်တို့လည်းစိတ်ဝင်စားတာဖြစ်တယ်ဆိုတော့အခုကြည့်ရှုနေဟောတော့ကျွန်တော်မိသားစုရဲ့အောက်လူလည်းကျွန်တော်လိုမျိုးရေကိုလို့ရှောက်ပြီးတော့နော်ယုံကြည်မှုတွေပို့တော့မြားပြောင်းမဆိုတော့ကျွန်တော်ယုံကြည်တယ်ဆိုတော့ခုလိုမျိုးကုမ္ပဏီတွေကိုနော်စတင်တီထောင်ပြီးဆိုတော့ဟေးဒါမျိုးတော့ကုမ္ပဏီကိုစီမံခန့်ခွဲတဲ့သူကရောရှိဖို့မလိုဘူးလားရှိဖို့လိုတယ်မိတ်ဆွေတို့အိုဟိုဒါဆိုရင်ခုလိုမျိုးကုမ္ပဏီကိုစီမံခန့်ခွဲသူကတော့ချားသူမှုပါဘူးခင်ဗျာနော်ဒေါက်တာစတူရဲ့ငယ်တငယ်ကြီးဖြစ်တဲ့ CEO Master နော်ဘာကြီးနီတီလာဝီချီလို့ခေါ်ပါတယ်ခင်ဗျာမိတ်ဆွေတို့အိုဟိုနော်ကျွန်တော်တို့ကုမ္ပဏီပိုင်ရှင်တို့တည်းရဲ့ပိုင်ရှင်သူကတော့ CEO ကရန်ကုန်မှာလေးစားကိုရတဲ့the thetu ဖြစ်ပါတယ်ခင်ဗျာမှုစလို့ဘာကြောင့်လဲသူကိုတိုင်မှနောက်ဝါမာကတင်ကြီးကိုအချမ်းကိုမှကျွမ်းကျင်ခဲ့ပြီးတော့တခြားကုမ္ပဏီကမှသူကိုတိုင်စီမံခန့်ခွဲနိုင်တဲ့ the thetu ဖြစ်ပါတယ်ခင်ဗျာမှုစလို့သူဟာဆိုရင် A1 ကုမ္ပဏီကိုသူကိုတိုင်စီမံခန့်ခွဲလို့2018ခုနှစ်တွင်ထပ်မှပြီးတော့စုတစိမ့်နှစ်ခုကိုထပ်မှပြီးတော့ရရှိခဲ့တာဖြစ်တယ်ဆိုတော့ခုလိုမျိုး
ကိုတိုင်မှစီမံခံခွင့်နေပြီးတော့ကျွန်တော်တို့လည်းခုလိုမျိုးလက်တွေ့ပြီးတော့လွတ်ခဲ့တာမကောင်းဘူးလားခင်ဗျာမွေးစတို့အိုဟိုအရန်ကူမှာကောင်းတယ်လို့ကျွန်တော်ဆိုလိုချင်ပါတယ်ခင်ဗျာမွေးစတို့ဟုတ်ပြီဆိုတော့ကိုတိုင်မှခုလိုမျိုးလူပေါင်းမြောက်များစွာကိုစီမံခံခွင့်နေပြီးတော့ကိုတိုင်ကိုဆက်ဆက်မကူမျိုးဝေရောက်ပြီးတော့လွတ်တယ်ခဲ့ဆိုရင်ဒီခုအမိတ်ဆွေတို့ကြီးစုနေတဲ့နောက်ဝက်ပရောဂျက်မှာကြီးစုတဲ့ကျွန်တော်တို့မြန်မာတင်းစုတဲ့အားလို့ဘလို့လဲပို့ပြီးတော့ယုံကြည်မှုတွေမရှိတော့ဘူးလားပို့ပြီးတော့ယုံကြည်မှုတွေများလာမှဆိုကျွန်တော်ယုံကြည်တဲ့ဒါကြောင့်ခုလိုမျိုးရန်ကုန်မှာတော်တဲ့ CEO နဲ့ကျွန်တော်တို့လက်တွဲရမဆိုရင်မကောင်းဘူးလားရန်ကုန်မှာကောင်းတယ်လို့ကျွန်တော်ဆိုချင်ပါတယ်ဟုတ်ပြီဆိုတော့ဒီနေရာမှာကိုတို့မတို့နဲ့ခုလိုမျိုးကိုတိုင်မှနော်ဆက်စမောလီတာချစ်ဆိုတဲ့ကက်ဒမီဆိုတဲ့တော့စာသင်ကျောင်းကိုကိုတိုင်မှဖွင့်လင်းပေးတာဖြစ်တယ်။ဘာကြောင့်လဲကိုတိုင်မှရန်ကုန်မှာလူတွေကိုတော်အောင်ခေါင်းဆောင်ကောင်းမြောက်များစွာကိုကိုတိုင်မှမနဲ့ရှင်းနေပြီးတော့ညာနေ9နိုင်ချီသည်ကိုတိုင်မှသင်ပြပေးတာဖြစ်တယ်မျိုးစီတို့ဆိုတော့ဒီလိုမျိုးသင်တာပွဲအောင်မင်းစတို့တွေနဲ့ဝင်ရောက်ပြီးတော့ကြည့်ရှုလေ့လာခဲ့မယ်ဆိုရင်အိုဟိုရန်ကုန်မှာမင်းစတို့ဘွားကိုပြောင်းလဲပေးနေဆိုတော့ကျွန်တော်ယုံကြည်ခဲ့ပါတယ်ခင်ဗျာမင်းစတို့ဒါကတော့နံပါတ်1အနေနဲ့ကိုပနီရဲ့အားသာချက်ဖြစ်တယ်မင်းစတို့ဟုတ်ပြီနံပါတ်2ကျတော့ဘာလဲနံပါတ်2ကျကတော့ခုလိုမျိုးနော်ပစ္စည်းမျိုးစားနော်ပစ္စည်းမျိုးစားဆိုလို့ရှိတယ်ဖြစ်လို့ဟိုကိုပနီမျိုးပေါ်လဲဘယ်နဲ့ကိုပနီလဲကိုပနီမောင်မြောက်များစွာရှိတယ်ဆိုတော့ကိုပနီမျိုးပေါင်း34ရောက်တော့ရှိတယ်မျိုးတို့နိုင်ငံပေါင်း9နိုင်ငံတော်မှာဈေးကွယ်ထုတ်ဖော်နေကြတာဖြစ်တယ်ဟုတ်ပြီဆိုတော့ဒီနေရာမှာကျွန်တော်တို့ကျမတို့ ਨੇ သိရမှာကျတော့မိတ်ဆွေနဲ့ခုလိုမျိုးနံပါတ်2နေနဲ့အားသာချက်မှာကိုပနီမျိုးပေါင်းနော်34ရောက်35ရောက်ရှိပြီးတော့ခုလိုမျိုးနော်နိုင်ငံပေါင်း9နိုင်ငံကိုဈေးကွယ်ထုတ်ဖော်နိုင်ခဲ့မယ်ဆိုရင်ဒီနေ့မိတ်ဆွေနဲ့စသမောကိုနော်ခုလိုမျိုးလက်တွေ့ပြီးတော့ဝင်ရောက်ပြီးတော့လုတ်ခဲ့မယ်ဆိုရင်မအောင်မြင်နိုင်ဘူးလားရန်ကုန်မှာအောင်မြင်နေတယ်ဆိုတော့ကျွန်တော်ရေကြီးမခံပါတယ်ခင်ဗျာမိတ်ဆွေတို့ဒါကြောင့်ကိုပနီနော်34ရောက်35ရောက်ရှိပြီးတော့နိုင်ငံပေါင်း9နိုင်ငံဆိုတော့နိုင်ငံပေါင်း9နိုင်ငံဘယ်နိုင်ငံရှိလဲเนาะနံပါတ်1နဲ့ထိုင်းเนาะမြန်မာလာအိုကမ္ဘောဒီးယားဗီယက်နမ်စင်ကာပူเนาะစင်ကာပူမလေးရှားဆိုတဲ့နိုင်ငံပေါင်း9နိုင်ငံကိုခုလိုမျိုးကျွန်တော်တို့ ਨੇ ဈေးကွယ်ထိုးဖောင်းနိုင်ခဲ့တာဖြစ်တယ်မျိုးစတို့ဟုတ်ပြီမြန်မာနိုင်ငံမှာလည်းရိုးခွဲပေါင်း9ရိုးတောင်ရှိတယ်မျိုးစတို့ဟုတ်တယ်နော်ပြီးရလို့ရှိရင်အဲ့ဒီတော့မကောက်ဘူးကျွန်တော်တို့ကိုပတီမှာမိတ်ဆွေတို့ ਨੇ ပြည့်စည်တွေလာပြီးတော့ဝယ်ယူတော့ဆွဲခဲ့မှဆိုရင်ရန်နမလှပတယ်ခံလေးများလဲထားရှိပေးထားတာဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့ဒါကြောင့်မိတ်ဆွေနဲ့ဒီနေ့နံပါတ်2ချက်ကိုကျွန်တော်လူမျိုးပဲတိုက်မှာဖြစ်တယ်เนาะဒါဆိုရင်မိတ်ဆွေနဲ့နံပါတ်2ရဲ့အသာချက်ကတော့ကိုပနီရဲ့ပစ္စည်းမျိုးစားစုံနေတာရှိရင်ဖြစ်တယ်ခင်ဗျာဟုတ်ပြီနံပါတ်3ချက်ကဘာလဲနံပါတ်3ချက်ကကြတော့ကျွန်တော်တို့ကုမ္ပဏီပိုင်ရှင်ဒေါက်တာစတူရဆိုရင်เนาะဘယ်ကြီးမဲ့တော့လူမှုကူညီတဲ့မှာ20တီတီသူကိုတိုင်းเนาะကိုတဲကိုကြသွားရောက်လှူဒန်းပေးတဲ့တတိတူဖြစ်တဲ့ဆိုတော့ဒီနေရာမှာကျွန်တော်တို့ကျမတို့ ਨੇ မိတ်ဆွေတို့ ਨੇ ရွေးချယ်မယ်ဆိုရင်တကက်ပရာဟိတစိတ်ပြီးနဲ့သက်သေးတွေနဲ့ကျွန်တော်တို့တွေလက်တွဲပြီးတော့လုတ်ကြရမစင်ဆိုနေဘလို့လဲမကောင်းဘူးလားအရာကူမှာကောင်းတာဖြစ်တယ်ဒါကြောင့်ခုလိုမျိုးသူကိုတိုင်မှပရာဟိတစိတ်ပြီးနဲ့ခုလိုမျိုးကိုတိုင်ကိုကြသွားရောက်လူတန်းပေးတဲ့ခုလိုမျိုးနိုင်ငံမောက်9နိုင်ငံမှာလဲတနှစ်မှာနှစ်ကြည့်သူကိုတိုင်မှသွားပြီးတော့ကုတလှူဒန်းပေးတာဖြစ်တယ်ဆိုတော့ဒီနေရာမှာကိုတို့မတို့နဲ့ဒီလိုမျိုးအားသာချက်တွေရှိနေခဲ့မယ်ဆိုရင်မကောင်းဘူးလားအရာကူမှာကောင်းတယ်လို့ကျွန်တော်ဆိုချင်ပါတယ်ခင်ဗျာမျိုးစလို့ဒါကြောင့်ကျွန်တော်တို့ကုမ္ပဏီရဲ့အားသာချက်နာတကူကကြတော့ကျွန်တော်တို့ Nawa Marketing မှာ TDSA ဆိုတဲ့เนาะလက်မှတ်လည်းရှိတာဖြစ်ပါတယ်ခင်ဗျာမျိုးစလို့ဒါကြောင့်မိတ်ဆွေတို့နဲ့အခုကြည့်ကြည့်နေတဲ့เนาะ web project မှာကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတွေနဲ့အားလုံးနဲ့ကုမ္ပဏီရဲ့အားသာချက်တွေကိုခုလိုမျိုး Nawa Marketing အစစ်မှန်ကိုခုလိုမျိုး TDSA ကိုလက်မှတ်ကိုမှန်ကန်စွာနဲ့ရရှိထားခဲ့မယ်ဆိုရင်မိတ်ဆွေတို့နဲ့ဘယ်လိုလဲခင်ဗျာအရင်မှာကောင်းတဲ့ကုမ္ပဏီတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်ရေကြီးမခံပါတယ်ခင်ဗျာမိတ်ဆွေတို့ဒါကြောင့်အခုကြည့်ကြည့်နေတဲ့ Nawa Web Project မှာကျွန်တော်မြန်မာနိုင်ငံသူနိုင်ငံသားအားလုံးရန်မှာရေကိုလှုပ်ရှားမယ်ဆိုတော့ကျွန်တော်ယုံကြည်ခဲ့ပါတယ်ခင်ဗျာမိတ်ဆွေတို့ဒါကြောင့်မိတ်ဆွေတို့နဲ့ကျွန်တော်လာပြီးတော့မျှဝေပေးတဲ့ကိုပနီရဲ့ရေရှည်ခိုင်မာမှုကိုသိရှိနေပြီဆိုရင်ဟေးကိုပနီခုကကောင်းနေပြီဆိုတော့ကိုပနီရဲ့ထုတ်ကိုပစ္စည်းတွေကလည်းအရာကိုမှသိဖို့လိုအပ်တာဖြစ်တယ်ဆိုတော့ကိုပနီရဲ့ထုတ်ကိုပစ္စည်းကအရာကိုမှကောင်းတာဖြစ်ပါတယ်ခင်ဗျာ